เจซูรอရှင်เอกมหาปันฑิตโมกุเสียรอพระอาจารย์อมราปุราမြို့မင်္ဂလာจิตตาတမယုံကြီးဘောတွင်17ရက်တလ66ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောပုထုဇဉ်ယဟန်နှင့်ယဟန်တာကြီးလေးပါအမေးဖြစ်တရားတော်ဟောရပါလိမ့်မလဲဆိုလို့ရှိရင်ပုထုဇဉ်ဉာဏ်ရှုပ်လို့ဟောသည်လို့မှတ်ပါဘုရားပုထုဇဉ်တွေကဉာဏ်ကရှုပ်နော် ဒီကိုကြားဘူးတာလေကိုမှပြေကလာဘုရားရှင်မြတ်မှာဉာဏ်ရှုပ်နေလို့ဘုရားခင်ကရောမြတ်ကြီးကဉာဏ်မရှုပ်ရအောင်လို့ဂိမ့်တုကောပမတုတ်ကိုဟောသည်လို့ဒီကကြားလို့မှတ်ရလိမ့်မယ်။ဘာမေးတာလဲ။ဒကာရမတို့ဂိမ့်တုကောပမတုတ်ဆိုတာတရားမဟုတ်ပါဘူး။ဘုရားခင်ကရောမြတ်ကြီးဒီတော်ဒီပြေကြုံကြောင့်မှာဂရင်းလုံးနေတဲ့အခါမှာရန်တာကြီးလေးပါးကြွလာကြ။ ဖရာတခင်ကရောမြတ်ကြီးဒီအဲ့ဒီရန်တာကြီးလေးပါးကမြတ်စွာဘုရားတင်ကရောမြတ်ကြီးထံလျှောက်ကြရှင်ဘုရားတပည့်တော်တွင်ဇာတိပရိသေရေနေခြင်းဒီခိနာကုန်ပါပြီနောက်တော်တပည့်တော်ပရိသေရေနေဖို့မရှိတော့ပါဘူးဖရာလို့ဆိုတော့ဒုက္ခသိမ့်ပါပြီလို့ပြောတာပါဘုသေတံဗမစရိယံဆိုတာကမြတ်သောအကျင့်တွေလည်းတပည့်တော်တို့ကျင့်ဖို့မလိုတော့ပါဘူး ညသောကျင့်တွေလည်းပြီးဆုံးပါပြီခင်ဗျာကတံကရဏိယံလည်းတပည့်တော်တို့ပြုเสียကိစ္စဟူသွေးလည်းမရှိတော့ပါဘူးလို့ဘုရားလျှောက်ကြတယ်။နာဗရံအိတ္တဒါယဗဇာနာတိဆိုမက်ကိစ္စ16ချက်ရှိတဲ့နေကလည်း16ချက်ကိစ္စတပါတော့ပြုလို့เสียကိစ္စတပည့်တော်တို့၌မရှိတော့ပါဘူး။သူတို့ပြီးပုံနေပြောနေတာပါဘုရား။ အဲ့ဒါတွေသူတို့နောက်ပရိသေတွေမနေတော့ဘူးဆိုတော့ရန်တာဖြစ်ပြီလို့ပြောတာလို့တခါတက်တော့ကမှတ်ရတယ်။အခုတရားနာလာကြတယ်ဒကာဓမ္မတွေလည်းနောက်ပရိသေတွေမနေရလို့ရှိရင်ဖြင့်ဒုက္ခသိမ်းတယ်။နောက်ပရိသေတွေမနေရလို့ရှိရင်ဇရာဘောလာနိုင်သေးရဲ့။ဇရာဘောလာနိုင်သေးရဲ့။ယာရိမရဏဟော။ဩကပရိဒေဝရဲ့။ မလာနိုင်ပါဘူးဆိုတော့ဩော်ဒါဖြင့်ဇာတိဇရာဗျာဒိမရဏဒုက္ခပရိဒေဝဒုက္ခဒေါမနသဆိုတဲ့တရားတွေသိလို့ရှိရင်နိဗ္ဗာန်ပဲလို့ဒကာဓမ္မတွေကမှတ်တာပေါ့။ဇာတိဇရာဗျာဒိမရဏအစရှိသူသိရင်ဘာခေါ်ကြမလဲ။နိဗ္ဗာန်လို့မှတ်ထားကြပါနော်။တရားနှလုံးသွင်းကြတရားနှလုံးသွင်းကြ။ ဇာတိဇရာဗျာဒိမရဏဒုက္ခပရိဒေဝဒုက္ခဒေါမနသတွေသိမ့်တယ်ဆိုတဲ့ဥစ္စာဒီနိဗ္ဗာန်ပဲလို့မှတ်ကြပါနော်။အဲ့တော့ဘုရားရှင်ရဟန္တာကြီးလေးပါးကကြွလာလို့တပည့်တော်ဇာတိဇရာဗျာဒိမရဏဒုက္ခပရိဒေဝဒုက္ခဒေါမနသတို့ဖြင့်သိမ့်ပါပြီခင်ဗျာလို့ရှောက်လေးပါးသလုံးရှောက်ကြ။ရှောက်ပင်ပါပဲတကယ်ကြွရရဟန္တာတွေဖြစ်သွားပြီ။အဲ့ဒီတော့ပုရုဇဉ်ယန္တဘာကအနားမှာရှိ ပုရုဇဉ်ယန္တဘာကအနားမှာရှိတော့ဘုရင်ဖျားရှိဒီကိုယ်တော်တွေလုတ်ပုံလုံးကြီးမေးရလို့ရှိရင်ဖျားမယိုးသေးရရောက်နေရမယ်သူတို့ကြောင့်သူတို့ပြန်တဲ့ခါကျတော့မှလိုက်မေးမယ်သူတို့လုတ်ဆန်လုံနည်းတွေမေးမယ်ဆိုပြီးဒီကရာပုရုဇဉ်ယန္ကတခါကျော်တော့ဥလှဘူးတို့လိုက်မေးတာပေါ့မှန်ပါပါဘုရားဘုရားအောင်ယန္တာကြီးမေးလိုက်ပါတယ်မှန်ပါပါဘုရားပထမဆုံးယန္တာကြီးမေးလိုက်ပါတယ်ကိတ္တဝတ္တနုကောပန်းတ
ဘယ်လိုမြင်တာတော့မြင်ပုံလေးပြောကြမှာမှန်ပါဘုရားနိဗ္ဗာန်မြင်ပုံလေးရှင်ပြရတော့တပည့်တော်မိတ်ရှိသံပါနိဗ္ဗာန်မြင်မှလည်းဇာတိဇရာမရဏကသိမ့်တာဟုတ်ပါဘုရားအဲ့ဒါနိဗ္ဗာန်မြင်ပုံလေးပြောကြပါလို့ပြောတော့ရန်တဲ့ကြီးကသူအထုတ်လာတဲ့တရားသူပြောတာပေါ့ဗျာသက္ကုသောတကန္နစေဝကာယမနရိဖြစ်မှုပြတ်မှုကိုမြင်တာနဲ့စိတ်တည်းဖြစ်မှုပြတ်မှုသက္ကုသောတကန္နစေဝကာယ၅ခုမနရဏဆိုတဲ့စိတ်ပေါ့လေအဲ့ဒီစိတ်တည်းကိုဖြစ်မှုပြတ်မှုမြင်တာနဲ့ပဲငါနိဗ္ဗာန်ဆက်မြန်သွားတာပဲဆိုတော့ဒကာဓမ္မကြီးဖြစ်မှုပြတ်မှုမြင်နိဗ္ဗာန်မြင်တာပဲဖြစ်မှုပြတ်မှုမြင်လို့ဆုံးအောင်သာလိုက်စမ်းပါဒကာဓမ္မတို့ဗာမြင်မယ်ထင်ကြဖြစ်မှုပြမှုကဒုက္ခသစ္စာဒုက္ခသစ္စာဆုံးမှနိဗ္ဗာန်ရှိတာပဲအဲ့တော့မြင်မှုကအထုတလည်ရှားနေကြလို့သေးတာအဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေသတိပေးလိုက်
ဒဂရမတို့ခင်ဗျားတို့ရှုကျင်တာရှုနော်ခန္ဓာ၅ပါးတည်းကတဘာဘာကြိုက်တာရှုနော်ရှင်းမှုပြမှုသာမြင်လို့ရှင်နိဗ္ဗာန်မြင်တော့မှသိကြတယ်လို့ဆိုရရန်တကြီးတွေကဖြေတာသူပါဠိတော်ကတော့သံဃံဖတ်တာယရဏနာသမှုရိယသအထင်ကမင်းသဓကနံသုဝိသုဒ္ဓံဟောတဲ့သံဃံဖတ်တာယရဏနာသမှုရိယသအထင်ကမင်းသယထာဘုဒ္ဓံပတ္တတောဓကနံသုဝိသုဒ္ဓံဟောတိဒါပါဠိလိုဖြေလိုက်သံဃံဖတ်တာယရဏနာ၆ပါးသောဖတ်တာယရဏတွေသမှုရိယသဖြစ်မှုကိုတော်လေးကောင်းအကျင့်ကမဲဆိုင်သုံးဖို့ကိုတော်လေးကောင်းရတ္ထဗုဒ္ဓံဟုံးမှန်တဲ့ဓကနာမြင်ခြင်းတွေသူဝိသုဒ္ဓံကောင်းသောနိဗ္ဗာန်ကိုမြင်သည်ဟောတိဖြေဣဒ္ဓဝရခောအာဟုသောဘိက္ခုနောဓကနာသူဝိသုဒ္ဓံဟောတိလို့ရဟန္တာကြီးကဖြေလိုက်တယ်ကွာတဲ့စက္ခုရှုလို့ဖြစ်ပြည့်မြင်မျိုးလုံးရုပ်ကလေးရှုလို့ပေါ့ဗျာသောတရှုလို့ဖြစ်ပြည့်မြင်ကာဏရှုလို့ဖြစ်ပြည့်မြင်စိတ်ဝါရှုလို့ဖြစ်ပြည့်မြင်အမြင်မြင်မြင်ကာယရှုလို့ကာယပတာရာလေးတွေရှုလို့ဖြစ်ဖြစ်မြင်လည်းကောင်းတာပဲ။မှန်ပါဘူး။ဒါသောမဟုတ်ဘူးစိတ်တွေကြီးဖြစ်ဖြစ်မြင်နေလည်းကောင်းတာ။မှန်ပါဘူး။အဲ့ဒါအမြင်မှန်ပါပဲတဲ့။နိဗ္ဗာန်မြင်မဲ့ရှည်သွားအမြင်မှန်လို့မှတ်လိုက်ပါ။မှန်ပါဘူး။ဒါဖြင့်ဒကာကျော်လေးရှုနေတဲ့စိတ်ဓာတ်ဥပဒနာဖြစ်ဖြစ်သာမြင်ဖို့အရေးကြီးတယ်ဖြစ်ဖြစ်မြင်နိဗ္ဗာန်မြင်မှာပဲ။မှန်ပါဘူး။ဘုလားဘုလိုဖြစ်ဖြစ်မြင်နိဗ္ဗာန်မြင်ပါဘူး။ဖြစ်ဖြစ်မြင်တော့ဒကာကျော်တို့ဆုံးအောင်လိုက်ကြပါမှန်ပါပါဘာဖြစ်ပြည့်ဆုံးပါရှိတယ်မဖြစ်မပြည့်တဲ့နိဗ္ဗာန်ရှိနေတာပဲမှန်ပါပါမဖြစ်မပြည့်တဲ့နိဗ္ဗာန်ရှိနေတော့ဘယ်လိုလုပ်လို့မှမဖြစ်ဘယ်လိုဖြစ်လို့မှမပြည့်တဲ့နိဗ္ဗာန်ကရှိပြီးဒီကလာနေတော့နိဗ္ဗာန်ဆိုတာအနတ္တတရားနော်ဘယ်လိုမှမဆိုင်ဘယ်လိုမှမပိုင်ဘူးမှန်ပါပါဘယ်လိုမှမဆိုင်ဘယ်လိုမှမပိုင်တဲ့တဲ့နိဗ္ဗာန်အနတ္တတရားကိုသွားမြင်တာပဲမှန်ပါပါဩော်ဒါဖြင့်သူဖြစ်ပြည့်ကလာရင်နိဗ္ဗာန်မြင်ရမယ်ပါပါဘုရားဒါပြန်အားလုံးတရားနာကြတဲ့ဒကာဓမ္မတွေစိတ်ရှိရင်လည်းစိတ်ဖြစ်ပြတွေ့ဖို့အရေးကြီးနော်ပါပါဘုရားမျက်လုံးရုပ်ကလေးရှုနေရောကိုယ်ရုပ်ကလေးတွေရှုနေအဲဖြစ်ပြကလေးတွေမြင်လို့ရှိရင်ဖြင်းတဲ့ဘုန်းကြီးဒကာဓမ္မတွေသာနံဖတ်ကာယနာနာသမှုရင်းစအထင်မင်းစယထာဘုရားမဇာနာတိဣဒ္ဓဝရခောအာဟုသောဘိက္ခုနောဓကနံသုဝိသုဒ္ဓံဟောတိလို့သရဏသံယုတ်ပါဠိတော်ကြီးများမှာဒီတိုင်းဟောထားတဲ့တွေ့ဖြစ်ပြမြင်နိဗ္ဗာန်ဝင်တော်ကွာဘယ်လိုပါလဲအာမလျှော့ကြပါနဲ့လို့ဒီဘက်လုံးအပစ်လိုက်တယ်နော်ဖြစ်ပြမြင်နိဗ္ဗာန်မြင်တာပဲတဲ့ဖြစ်ပြမြင်လို့ရှိရင်စိုက်တာရှုစိတ်ကလေးတွေဖြစ်ပြမြင်နေဟိုစိတ်ကလေးပေါ်လာဖြစ်ပြီးပြသွားတယ်ကြည့်ပြီးပြသွားတယ်ဆိုတာကတော့ဒကာဓမ္မတို့မရှိတာသိတာလို့လည်းမှတ်တတ်ပါအောင်ဘယ်လိုမှတ်ကြမလဲမရှိတာသိအောင်မရှိတာသိအောင်လုပ်လိုက်ရင်ပြီးတာပဲတဲ့တခုသောစိတ်ကလေးကဒီဉာဏ်ဖြစ်သွားတယ်ယခုကြည့်လိုက်တဲ့အချိန်မရှိဘူးမရှိတာသိရင်ဒကာကျော်ဖြစ်ပြမြင်တာပဲမရှိတာသိရင်ဖြစ်ပြမြင်တာပဲဆိုတဲ့ဥစ္စာကဒကာတက်တို့ခဏခဏရှင်းပေးနေတယ်နော်ဖြစ်ပြကတည်းကရှုရတာတည်းစိတ်ဆိုတော့နှစ်စိတ်တော့ပြန်ကောင်းရလားမပြန်ကားတော့တခုသောစိတ်ချုပ်ပြီးတာကတခုသောစိတ်ဉာဏ်ကမြင်ရမှာကိုဗျာအဲ့ဒါကြောင့်ဓာရီအကြီးကျယ်ဝေဖန်ပြီးခါလာဆရာသမားကသုံးမထားတဲ့တွေ့တဲ့မရှိတာမြင်ရင်ပြီးတာပါပဲဒီဉာဏ်ခဏခဏရှိတယ်အခုမရှိတော့ဘူးသိရင်ပြီးတာပါပဲဆိုတာရှိတုန်းကလေဒကာဓမ္မတွေစိတ်စိတ်ချင်းရှုတာဖြစ်နေတော့ရှိတုန်းကလည်းတစ်စိတ်ခဲရှိတာပြတ်တော့ခொညာရှိတဲ့တစ်စိတ်ဟာပြတ်သွားတယ်အဲ့ဒါပြတ်သွားတာလေးကိုနောက်ကသတိပညာနဲ့ရှိသေးတာမရှိသေးတာကဲခတ်လိုက်တော့ဒကာသစ်ဘာတွေ့မသိဘူးအဲ့ဒါမရှိတာအနေချက်သိတာမက္ခတာမှတ်ထားလိုက်ပါမရှိတာသိတာကအဲလောကိမက္ခဖြစ်လို့ရှိရင်အဲ့ဒီမက္ခရင်းကြအောင်ရှုရှုပေးလို့ရှိရင်လောကုတ္တရာမက္ခသစ္စာမက္ခန္တံထိန်ကောသစ်တော်ဆိုတာဖြစ်လာတာပဲတဘောကြ။ကြားပါဘူး။ဒါဖြင့်ပရမယန္တာကြီးဖြေလိုက်တာကသကုသောတာကန္နာဇေဝကာယဆိုတဲ့၅ခုရယ်မနဆိုတဲ့စိတ်တစ်ခုပေါ့ဗျာ။အဲ့ဒီ၆ခုကိုဖြစ်ပြမြင်လို့ရှိရင်နိဗ္ဗာန်မြင်နိုင်တာပါပဲကွာလို့ခေါ်လိုက်။ကြားပါဘူး။ဆိုတော့ဒကာသက်ကမှတ်ထားတာပေါ့ဒကာကျော်ကမှတ်ထားရတယ်။အော်၆ခုမြင်နိဗ္ဗာန်ဝင်တယ်6ခုဖြစ်ပြမြင်နိဗ္ဗာန်ဝင်တယ်လို့အားလုံးဒကာဓမ္မတွေမှတ်ထားပါ
ဲ့တော့ဘုန်းကြီးကဘုန်းကြီးတို့ဓမ္မတွေအတွက်သီတံလေးခွဲဟောကျင်တာကဟာကြောက်ဘူးမမြင်ဉာဏ်နေပဲဒီဓမ္မတို့နောက်ဆုံးမိတ်မနာရဏဆိုတဲ့စိတ်ဖြစ်ပျက်ကိုမြင်လို့ရှိရင်စိတ်တဏှုပသနာနဲ့နိဗ္ဗာန်ဝင်တာတွေကတပုံကြီးရှိနေတော့ဖွေရန္တာကြီးကသူ၆ခုစလုံးရှိလို့၆ခုမြင်တယ်ပြောတာစိတ်တော်ကတစ်ခုတည်းရှိမြင်လဲပြီးတာပဲရှင်းမလားရှင်းပါဘူးတစ်ခုတည်းရှိမြင်လဲစိတ်တဏှုပသနာတစ်ခုတည်းနဲ့နိဗ္ဗာန်ဝင်တာလဲရှိတာပဲစိတ်ချုပ်တော့ရုပ်တွေတွဲပြီးချုပ်တယ်ဆိုတာကသဘောကျအဲ့ဒါကုံပါသွားတာပဲဆိုတယ်လဲဖွင့်လိုက်တာပေါ့ကိုရှိတော့တစ်ခုတည်းမှတ်ရှိပါစိတ်ကလေးတစ်ခုတည်းကိုယ်တဏ္ဏပြည့်တဲ့စိတ်ကိုရှိမနေ့ကပြောခဲ့တယ်မဟုတ်လားတကယ်သိ41ကို6ခုနဲ့ရှုလို့ပြောဘူးညာ6ခုနဲ့သာရှုပေးလိုက်လို့ရှိရင်ဖြင့်တရားဓမ္မတွေ41ကဖြစ်41တရားတစ်ခုခုကဖြစ်ပြဲ6ခုကမဲ41တရားတစ်ခုခုကဖြစ်ပြဲပါဘူးရှုတယ်ညာကအဲရှုတယ်ညာဆိုတဲ့ညာကသံဃု6ခုကိုသာသမားများအတွက်ပြောလိုက်ပါတယ်အဲ့ဒါနဲ့ရှုလိုက်လို့ရှိရင်ဖြစ်ပြဲနဲ့မဲနဲ့ကိုက်သွားလို့ရှိရင်ဖြင့်နောက်ဖြစ်ပြဲအဆုံးနဲ့လည်းမဲနဲ့ကိုက်ရမှာဖြစ်ပြဆုံးနဲ့လေဖြစ်ပြဆုံးဆိုတော့ဘာပါလိမ့်အဲနိဗ္ဗာန်နဲ့မှန်းလို့လဲသွားခိုက်အဲ့တော့ရှေ့ကဖြစ်ပြနောက်ကမဲရှေ့ကနိဗ္ဗာန်နောက်ကမဲညာသဘောကျဘုပ္ပဒနာဉာဏ်ကရှေ့ကဖြစ်ပြပါတော့နေခင်မခင်ဖြစ်ပါပြည့်ဆိုတော့ရှေ့ကနိဗ္ဗာန်နောက်ကမဲညာသဘောကျရှေ့ကနောက်ကမဲညာအဲ့ဒါဖြစ်ပြနဲ့မဲတွေ့ပြီးတော့မှရှိကနိဗ္ဗာန်နောက်ကမဉ္ဇဉ်ဖြစ်ရမှာဓာတိသေးချာချာတရားဓမ္မတွေအလုံးသမားတွေလည်းဖြစ်နေတော့သံဃာစခန်းသမဲ့ပုဂ္ဂိုလ်တွေဖြစ်နေတော့ဒီရေးဟာအော်တို့ရေးဒီနှစ်ခုပြောလိုက်တာဒီတရားပွဲမှာတော်တော်ရေးကြည့်ပါလားလို့မှတ်ပါမှန်ပါဗျာရှိကဖြစ်ပြဲနောက်ကမဲ့နဲ့တွေ့လို့ရှိရင်ရှိကနိဗ္ဗာန်နောက်ကမဉ္ဇဉ်နဲ့တွေ့ဖို့ရဟာတရားသိတန်းနေပြီမှန်ပါဗျာသဘောပါကြမှန်ပါဗျာအဲ့ဒီကဲတော့ပါတော့ဒီနှလုံးဟာဟုတ်လားဘုရားပြောတယ်ဆိုတဲ့အရေးကြီးလို့နော်ရှိကဖြစ်ပြနောက်ကမဲ့နဲ့တည်းဥပဒနာညာရှိကနိဗ္ဗာန်နောက်ကမဲ့ညာနဲ့ဆိုလို့ရှိရင်ပြန်လောကုတ္တရာမဲ့ညာတော့မှတ်ပြီတော့ငါသောတာပတ္တိမေရပြီဘယ်လေးပါးတကားပြိပြီ၆ဌာနတွေလည်းငါမဖြစ်တော့ဘူးဆိုတာဆုံးဖြတ်ချက်ချက်အဲ့ဒါကြောင့်အာမလျှော့ပဲနဲ့ဘုန်းကြီးတို့ဓမ္မတွေကြိုးစားလုပ်ပါသဘောပါကြဖြစ်ပြကိုမတွေ့ဘဲနဲ့တော့လောကီမက်ကမလာနိုင်ဘူးဖြစ်ပြအဆုံးမရောက်ဖဲနဲ့လေလောကုတ္တရာမက်ကမလာနိုင်ဘူးဆိုတော့သေချာရှင်းထားတော့မှာဩဒါဖြင့်ဖြစ်ပြတွေ့မှာနေရာကြမှာပါလားဆိုတော့လောကုတ္တရာရဟန္တာကြီးကလည်းဖြစ်လိုက်ဘူးလားဖြစ်ပါတယ်သံဃံဖတ်တယနာနာသမှုရင်းစဖြစ်မှုကိုလိကောင်း၆ပါးသောပါဒရိဝေအခင်အမင်းစချုံမှုကိုတော်လိကောင်းဆိုတော့ဖြစ်ပြဟောလာယတဗုဒ္ဓံမဇာနာတိအဲ့ဒါဟုတ်တယ်မှန်ဆိုသိလို့ရှိရင်ဖြင့်ဣတ္တဝရကောအာဟုသောဘိက္ခုဤမြတော်မြင်လို့ရှိရင်ဓတနာသူဝိတုဒ္ဓံဟောဓတနာနိဗ္ဗာန်မြင်သည်သူဝိတုဒ္ဓံစင်ကြယ်သည်ဟောသည်ဖြင့်ဒါနိဗ္ဗာန်မြင်တော့မှာပဲကွာမှန်ပါဘူးဗျာသဘောပါလားဘာအောင်လဲသေချာမှတ်တော့သေချာမှတ်ပါဒါဖြင့်ထပ်ပြီးတစ်ခေါက်ပြောပါဦးမယ်ရှိကဖြစ်ပြနောက်ကမဲ့ဆိုရင်ဥပဒနာမဲ့ဘယ်လိုမှတ်ကြမလဲရှိကနိဗ္ဗာန်နောက်ကမဉ္ဇဉ်ဆိုရင်လောကုတ္တရာဖြစ်ပြီမှန်ပါဘူးဝိပဿနာမဟုတ်တော့ဘူးမှန်ပါဘူးဝိပဿနာလမ်းဆုံးပြီလို့မှတ်လိုက်သဘောပါကြဒါအိမ်ကြလည်းမပြောက်စင်းနဲ့ကိုယ်အလုံးစင်လို့တခါကျွယ်မှန်ပါဘူးမှန်ရတော့မယ်ဥပအောင်ဒါကိုယ်အလုံးစင်တော့မှန်ပါဘူးဒီကြတဲ့ဘယ်ဉာဏ်နေဝင်လို့ဘာဝင်ဝင်ဖြစ်ပြမှတပါဘာမှမြင်တာမဟုတ်ဘူးဒီမြင်နေတာလာမှာပဲညာနေနာမယ်ဆိုင်းမှုသာဆွဲနေတာဒီဖြစ်ပြက်ကိုမြင်တာကြည့်ပဲလို့မှတ်လိုက်ဒါနဲ့ပထမအရဟန္တာက6ပါးဖြစ်ပြက်မြင်လို့ရှိရင်ဖြင့်နိဗ္ဗာန်မြင်တာပါပဲกว่าလို့ဖြေလိုက်ဖြေလိုက်တော့ဘုရုရှင်ရဟန္တာအော်6ပါးထဲနဲ့နိဗ္ဗာန်ရောက်တယ်ပြိတ္တိနေမှု6ပါးထဲနဲ့နိဗ္ဗာန်ရောက်တယ်လို့ဆိုတော့အိုးခန္ဓာက5ပါးအာရဏ12ပါးဓာတ်က18ပါးနဲ့အများကြီးပဲဒီကိုယ်တော့ရောက်တဲ့နိဗ္ဗာန်မကျင်တတ်ပါဘူးဘုရုရှင်ရန်ရှားရှည်ပြီးတရားဓမ္မလို့ဘုရုရှင်ရန်ဘာဖြစ်ရှားရှည်ပါဘုရားဖြေတာကရှင်းနေတာမင်းနဲ့နောက်ဆုံးမိနေကုန်းချုပ်တော့ဖြစ်ပြနေနိဗ္ဗာန်ဝင်တယ်လို့ဖြေထားတဲ့ဥစ္စာပဲသူက6ပါးနဲ့ရှုပ်ဝင်ရှုပ်ဇဂုသောတာကနာဇောကာယ၅ခုမနဆိုတဲ့စိတ်တစ်ခု
အဲ့ဒီ6ခုဖြစ်ပြမြင်လို့ရှိရင်ကွာအဲ့ဒီ6ခုဒါဆိုရရင်မြင်တော့ဘာမြင်တာလဲအဲ့ဖြစ်ပြမြင်နိဗ္ဗာန်မြင်တော့တာပဲဆိုတော့ဒကာသေးကဖြေပုံကတော့ဖြစ်ပြမြင်ဖို့ပဲအဓိကထားတာကဒုက္ခဒီလိုမอยู่ပဲနဲ့6ခုသွားอยู่ဟောဒီ6ခုဒီ6ခုမြင်မှနိဗ္ဗာန်မြင်မှာပဲဆိုတော့ဩသူကခန္ဓာ5ပါးလည်းမဆုံးပါဘူးအာရဏ7ပါးလည်းမဆုံးပါဘူးရတဲ့ဖြစ်ပါလေမဆုံးပါဘူးဆိုတော့သူကြီးထူပြီကြီးထူနေတော့တိုင်းဗျာတဲ့တပည့်တော်စိတ်လည်းမရှိပါနဲ့လျှောက်ပြရကြီးအရှင်ဘုရားတပါးပဲနိဗ္ဗာန်မြင်တဲ့ပုဂ္ဂိုလ်ရှိသလားတခြားသောပုဂ္ဂိုလ်များနိဗ္ဗာန်မြင်နိုင်ရှိပါသေးသလားအာဟိုနံရန်တာတပါးရှိပါလေကွာသွားမေးကြည့်ပါမှန်ပါဗျာတကယ်သွားမေးခိုင်းလေမှန်ပါဗျာမေးခိုင်းတဲ့ဟောရန်တာတော်ကရှင်ဘုရားနိဗ္ဗာန်မြင်ပုံလေးရှင်းပြကြမှာဗျာရှင်ဘုရားတို့ဘုရားရှင်ဆက်ပြတော့နိဗ္ဗာန်မြင်တယ်ကြီးပြောကြနိဗ္ဗာန်မြင်ပုံလေးရှင်းသောရှင်းပြကြမှာတပည့်တော်လည်းဒီနိဗ္ဗာန်မြင်မြင်ပါလေရောက်ချင်ပါလေဆိုတော့ဟောရန်တာကသူမြင်တာသူပြောတာဘုရားသူအထုတ်တာသူပြောတာပြင်းစံဏခန္ဓာနံသမှုရင်းစအထင်ကမင်းစရတ္တဗုဒ္ဓံပဇာနာတိခန္ဓာ၅ပါးဖြစ်ပြမြင်နိဗ္ဗာန်မြင်တာပဲကွာခန္ဓာ၅ပါးသာဖြစ်ပြမြင်ပြီးရင်တော့ကျန်နိဗ္ဗာန်မြင်လာတာဟုတ်ပါဘူးဩဟုတ်ကူတော့6ပါးဒီကူတော့9နဲ့တော့ခက်ပါသေးရဲ့ဖြစ်ဘုရင့်ရှင်ရှားရှည်တာတကယ်ကျေရဘုရင့်ရှားရှည်တာပါလူရင်တော့သူကပွိုင်းတော့ကောက်တာမဟုတ်ကောက်တော့ကောက်ရမှာကဥပအောင်ဖြစ်ပြည်တယ်သူကကောက်တာက6နဲ့5သွားကောက်တော့မခဲ့လားအဲ့ဒါကြောင့်ဆရာမပါလို့ရှိရင်ဖြင်းဥလာဘူးတကဲကျွဲတကဲတစ်တို့ဒါအောက်လွဲနေမှာနေလုံးချုပ်လိုက်တော့ပါရတယ်မဖြစ်ပါဘူးအဖြစ်ပြက်ကိုမြင်လို့ရှိရင်နိဗ္ဗာန်မြင်တော့တာပါပဲဖြစ်ပြက်သာဟုတ်တယ်မှန်ဆိုညာနဲ့မြင်လို့ရှိရင်ဖြစ်ပြက်ဆုံးနိဗ္ဗာန်မတွေ့ရဘူးရှိတဲ့ရန်တာတွေကတရားသက်မှားသလားမှန်သလားမှန်ပါဗျာဘုရားရှင်ရဲ့ယူဆကဘယ်နဲ့ဖြစ်မှန်ပါဗျာအရင်ပုဂ္ဂိုလ်က6ဖြစ်တယ်ဒီပုဂ္ဂိုလ်ကပြင်းစားတယ်5ပါးတယ်ခန္ဓာ5ပါးတယ်သူဖြေလိုက်တယ်မှန်ပါဗျာဒါနဲ့သူမကျေနပ်ဘူးတကယ်ကျမကျေနပ်ဘူးဗျာမှန်ပါဗျာမကျေနပ်ဘူးအရှင်မရလို့နိဗ္ဗာန်မြင်တဲ့ပုဂ္ဂိုလ်များဘယ်အများရှိသေးတုံးဗျာတပည့်တော်သွားပြီးစနေနာပြရစီအောင်စုံစမ်းပြရစီအောင်ဆိုတော့ဟိုနန်းတစ်ပါးရှိသေးတယ်ကွာသွားမင်းသွားမေးရင်မေးတာပေါ့မှန်ပါဗျာနာနာသူသွားမေးပြန်တယ်အရှင်မြတ်အရှင်မြတ်တို့ဘုရားစီလျှောက်ခဲ့တာနိဗ္ဗာန်မြင်တယ်ပြိဋ္ဌိနေမှုကုန်ပြီပြောကြတာတတိယတော့လည်းနိဗ္ဗာန်မြင်ညင်ပါတယ်ဗျာအဲ့ဒီနိဗ္ဗာန်မြင်ပုံလေးအရှင်မြတ်ဘယ်လိုရှိလို့ဘယ်လိုမြင်လာတယ်ဆိုတာလေတတိယတော့သနာတော်အဖြစ်ရှင်းပေးပါစရုံနာမဟာဗုဒ္ဓနာသမှုရင်းစအထင်ကမင်းစယတ္ထဗုဒ္ဓံပဇာနာတိဣတ္တဝရခောအာဟုသောဘိက္ခုနောဓတနာသူဝိသုဒ္ဓံဟောတိမဟာဗုဒ္ဓလေးပါဖြစ်ပြည့်ရှုဗဒ္ဓလေးပါဖြစ်ပြည့်ရှုရင်ပြီးတယ်ပါပဲကွာဟုတ်ဒီကိုယ်တော်သာဆိုသေးရိပ်ပြီလားဘုရားရှင်ရှာရှင်းနေတာလေတကယ်ပြည့်ဒီတဲ့ပါတော့မဟုတ်လေးပါတဲ့ဖြစ်မှုပြတ်မှုကိုမြင်လို့ရှိရင်နိဗ္ဗာန်ကိုဆက်မြင်တာပါပဲဆိုတော့ပုဂ္ဂလဖြစ်တာဖြစ်ပြဗဒနာထားဖြစ်တယ်သဘောကျပုဂ္ဂလဖြစ်တာဖြစ်ပြဗဒနာသူကလေးဗဒနာထားယူတော့ဥပအောင်ပဲနေနေခပ်ပါလေရင်ပုဂ္ဂိုလ်က6နောက်ပုဂ္ဂိုလ်ကငါဒီပုဂ္ဂိုလ်ကသာဆိုသေးတယ်လေးနဲ့နိဗ္ဗာန်ရောက်တယ်လို့ဆိုတော့သူငဏန်းရှုပ်နေတာရှိဒါကြောင့်ဆရာမပါလို့ရှိရင်ဒကာဓမ္မတို့အယူဆဒကာကျွယ်လွဲတတ်တယ်ဒါကြောင့်အားလုံးဒကာဓမ္မတွေမှတ်လဲမှတ်ကြပါမမှန်ကြီးလည်းပြောနေတယ်ပါဠိတော်နဲ့ပဲကြိုက်အောင်ခင်ဗျားတို့ခန္ဓာလုံးစင်နဲ့လည်းကြိုက်သွားအောင်ဒကာအောင်ပြောနေတယ်လေးလေးစားစားနဲ့မှတ်သားပြီးယူကြပါဆိုတာသတိပေးလိုက်တယ်နော်တကယ်သိဂျင်းနာဗလာကုသဇံကဂျင်းနာပါဗျာမဂျင်းနာသေးဘူးဗျာအရင်ပုဂ္ဂိုလ်က6နောက်ပုဂ္ဂိုလ်က5နောက်တတိယပုဂ္ဂိုလ်က4လို့ပြောနေတော့ဩနိဗ္ဗာန်မြင်ပုံနဲ့လမ်းကအမျိုးမျိုးကိုလို့သူစိတ်ထဲထင်းနေဖြေထားတာကတော့ရဟန္တာဖြေတာမဟုတ်ဖားเสียတင်းเสียစောင်းเสียငဲ့เสียရှိသေးရဲ့ဖြစ်ပြမြင်ပြီးတာပဲကွာကြည်ဓာမာဘုလေးပါဖြစ်ပြမြင်လဲအကုန်မြင်တာရှင်းရှင်းပြောကြပါစို့ဆိုမာဘုလေးပါဖြစ်ပြမြင်တော့သူ့မိတဲ့ရုပ်တွေလည်းဖြစ်ပြဖြစ်သွားတာသဘောကျသူ့ကသူ့ဖြစ်စေတဲ့ရုပ်နဲ့စိတ်တွေလည်းဖြစ်ပြဖြစ်သွားတာတကုမြင်အကုန်မြင်တာတွေဟုတ်လားအဲ့တော့ဟိုကိုယ်တော်ကြီးရတော့ဒီအမှားသားလေးထားရှုလို့သူတို့မြင်တာသူတို့ပြောတာပြောပြန်ပြန်ညာဆိုလဲမုံဝင်လန်းဆုံးနေကုန်းချုပ်ကြတော့ဥပအောင်ဘယ်လန်းဆုံးဖြစ်ပြမြင်ပါ
ဖြစ်ပြမြင်ပြီးတာပဲအဲ့ဒါမြင်ပြီးနိဗ္ဗာန်မြင်တာပဲလို့ပြောလိုက်တာပါဘုရားသဘောပါကြဒါပြန်ဘုန်းကြီးဃာရမတို့ပုထုဇဉ်ဖြင့်ရှာရှည်လေးရဲ့ဆိုတဲ့အဓိပ္ပာယ်ကဖြင့်ဒါကြောင့်ပုထုဇဉ်တွေကသိမြင်ကြတာပဲဘုရားဘုလူနဲ့ငင်းဒီလူနဲ့ငင်းဟာဘယ်နဲ့ကြောင့်တော့မြင်နေရှာရှည်ဘုရားနောက်ဆုံးပဲကြတာခင်ဗျားတို့ဘာမှငင်းမနေနဲ့ရုပ်ရှုရှုနာရှုရှုတရားအောင်ဖြစ်ပြမြင်ပြီးတရားကြော်ပဲလို့မှတ်မလို့အဲရုပ်ရှုရှုနာရှုရှုမြင်တော့ဖြစ်ပြမြင်ရမှာပဲရုပ်မြင်မှာမဟုတ်ပါဘူးနာလည်းမြင်မှာမဟုတ်ပါဘူးဖြစ်ပြမြင်ရမှာပါပဲသဘောပါဒါနဲ့ဘုရားရှင်ရဟန်းကတရားပြည့်မကျေနပ်သေးဘူးအရှင်ဘုရားလို့ရဟန်းတာဖြစ်တဲ့ပုဂ္ဂိုလ်များဘယ်များရှိသေးကြလို့မေးပြန်တာပဲသူကသွားလို့ဆုံးနိုင်ပုံမရပါဘူးသွားလို့ဆုံးနိုင်ပုံမရပါဘူးဘုရားရှင်ဖြစ်စဉ်ကားဖြင့်ဆိုးလိုက်တာဒါနဲ့ဘုန်းနာတပါးရှိသေးတယ်ကွာမင်းမကျေနပ်သေးသွားမေးသေးတာပေါ့ဆိုတော့သွားမေးတယ်အရှင်ဘုရားအရှင်ဘုရားတို့ရဟန်းာဖြစ်တယ်ဆိုတော့နိဗ္ဗာန်မြင်ပါလေနိဗ္ဗာန်မြင်တဲ့အမြင်ဟာတပည့်တော်လည်းနိဗ္ဗာန်မြင်ခြင်းတည်းနိဗ္ဗာန်ရောက်မှမြင်ရမှအေးပါဇာတိပရိသေတွေကုန်မှအဲ့တော့တပည့်တော်နိဗ္ဗာန်မြင်ပြီးကိုတပည့်တော်ရကျင်တယ်အရှင်ဘုရားတို့ရဟန္တာဖြစ်လာတာနိဗ္ဗာန်မြင်ပြီအဲ့ဒီရှင်ပြမြင်တဲ့အမြင်ဟာဘယ်လိုစပြီးဘယ်လိုအထုတ်လို့ဘယ်လိုမြင်တယ်ဆိုတာလေးတပည့်တော်တစ်စိတ်ရှင်းပေးပါဘုရားကြွရင်ရှင်းလာတယ်ကျင်နာလို့လားမကျင်နာလို့မကျင်နာပါဘူးအဲ့ဒီတော့နောက်ဆုံးမရဟန္တာကရံကြင်ရှိသမှုရိယဓမ္မံသဗ္ဗံတံနိရောဓဓမ္မံဒီသူကပါတူလေကြီးဖြစ်တဲ့တရားဟာပြတ်တာကြီးပဲကွာအဲ့ဒါရှိဖို့ပါဆိုးနေတာပေါ့ဒကာဓမ္မတွေဘယ်လိုဖြေလိုက်တော့ပြမှုနဲ့ပြမှုသာกว่าရှိတယ်အဲ့ဒါမင်းပိုင်အောင်သာရှုတော့ဆိုတော့ခေါင်းကဒီပုဂ္ဂိုလ်ကနှင့်နေပြီးနေတယ်ဒါဖြင့်ဒကာပြည့်သူကျေနပ်ကြလားကျေနပ်ပါဘူးဟုတ်တော့မဟုတ်သေးဘူးလားဟုတ်ပါဘူးဒကာဟုတ်ပြီဗျာဖြေထားတာကတော့ဖြစ်ပြမြင်လို့ရှိရင်အလုံးစုံသောလောကီတရားတွေกว่าဖြစ်ပြမြင်လို့ရှိရင်ပြီးတာပါပဲအဲ့ဒါမှနိဗ္ဗာန်မြင်ဖို့အမြင်ပါပဲလို့ပြောလိုက်တော့ဟုတ်ရှင်းပြီလားဓမ္မဓမ္မတွေမရှင်းဘူးလားရှင်းပါပါအဲ့ဒါကိုချင်းစာကြပါဘုန်းကြီးဓမ္မဓမ္မတွေဘုန်းကြီးများများမပြောပါဘူးဖြစ်ပြမြင်ပြီးရတာပဲဆိုတဲ့တလုံးကဖြစ်ပြနဲ့မနဲ့ကဲအောင်သာလုပ်ဟေးဟုတ်ပါဘူးဥပအောင်ဒါပဲမှားဘူးလားမှားပါဘူးလူရင်းမပြီးသေးဘူးလားပြီးပါပါအဲလူရင်းလည်းဒါပြီးသွားတယ်ဆိုတဲ့ဥစ္စာမှတ်လိုက်ကြပေါ့မှားပါဘူးဟိုရုပ်ရှုရှုနာရှုရှုကြိုက်တာရှုဒကာသေးရဖြစ်ပြမြင်ဖို့ရဗဒနာမှန်ပါဗျာတပည့်ကြဖြစ်ပြမြင်ဖို့ရမှန်ပါဗျာအဲ့ဒီဗဒနာကိုတော့သူကပုထုဇဉ်ရဟန်းကမြည်ပဲနဲ့အရင်ပုဂ္ဂိုလ်က6နောက်ပုဂ္ဂိုလ်က9တတိယပုဂ္ဂိုလ်က4သရုပ်ရပုဂ္ဂိုလ်က1နဲ့သူကကဏ္ဍမဲ့စီစဉ်နေမှန်ပါဗျာကဏ္ဍမဲ့စီစဉ်နေတော့သူစိတ်ကံ4ပါးကလေးမှမကျေနပ်ဘူးမှန်ပါဗျာ4ပါးကလေးမကျေနပ်ပါဘူးမကြင်တော့တရားအောင်ဆင်းရဲတက်လာပြန်လေဆင်းရဲတက်လာတာပဲတဲ့ဘယ်လိုဆင်းရဲတက်လာတယ်လဲလို့မေးလိုက်တဲ့အခါရှင်ဘုရားအရှင်ဘုရားတို့အခုဖြစ်ဖြစ်အရှင်ဘုရားတို့မြင်တဲ့ငါမြင်လို့၆မြင်လို့နိဗ္ဗာန်ရောက်တယ်ငါမြင်လို့နိဗ္ဗာန်ငါတို့ငါမြင်တဲ့နိဗ္ဗာန်ရောက်တယ်လေးမြင်တဲ့နဲ့မြင်တဲ့နိဗ္ဗာန်ရောက်တယ်ဆိုတာအရှင်ဘုရားတို့နိဗ္ဗာန်ရောက်တဲ့ဤဟာဘယ်ကရတာပင်ရလိုက်မလို့ဒီကပင်ရလိုက်မလို့စိတ်ကူးတယ်အကွာတဲ့ဒုက္ခကိုယ်တိုင်တော့ပဲသိတာဟုတ်မလို့ဘုရားစီကနေอยู่ပြီးဒီကလာရတာပေါ့ကွာအဲ့ဒီကမှရခဲ့တာပေါ့ဒုက္ခကိုယ်တိုင်ကသဗ္ဗညုမှာမဟုတ်ပဲအလုံးစုံသိတာမှမဟုတ်ပဲသူစီကနေอยู่ပြီးတို့ချင်းရတာပဲကွာအဲ့ဒါကြောင့်သူစီကရတယ်ဘုရားစီကရတယ်လို့မင်းမှတ်တာပေါ့ဆိုဟာနေရကြပင်ရလိုက်မှာပဲပင်လိုက်မှာပဲဆိုတော့ဘုဒ္ဓသေရခြင်းအဓိပ္ပာယ်ရောက်နေတယ်ခါကျွေးပင်လိုက်မှာပဲဆိုတော့ဖြင့်ဘုဒ္ဓသေရဘုရားသူစိတ်တန်ရေးကြီးနေတဲ့အဓိပ္ပာယ်ရောက်သင်္ကြန်တော့ဖြင့် तू ဟာကိုရကြီး၄ပါးရဟန္တာကြီး၄ပါးဖြေလိုက်တဲ့ဥစ္စာတလုံးမှမလွယ်ဘူးလွယ်ကြသေးမလွယ်ပါဘူးဒကာဓမ္မတွေတလုံးမှမလွယ်ပါဘူးမှန်ကားကြီးပဲဖြစ်ဖြစ်ကြီးလမ်းဆုံးကြတာပဲအဲ့ဒါကိုပဲသူစိတ်ထဲမှာဖြစ်ပျက်ကိုမကျင်တာပဲဖြစ်ပြီးဒီကရာဖြစ်ပျက်ကိုသူညာနဲ့ထည့်ပြီးဥပအောင်စဉ်းစားဖို့မရပါဘူးဒီဘုရားရှင်ရဟန်းနော်ဟုတ်ပါဘူးဒါနဲ့ပဲဟောသူတို့ဘုရားရှင်ကရတာပဲဒါရင်ဘုရားရှင်သွားမှာပဲသို့ပြီးဒီကရာဘယ်နဲ့ဘုရားရှင်ရဟန်းတကကြွယ်ပဲသွားဘုရားရှင်သ
ဘုရားကြီးကတော့ဘုရားရအဲခက်လိုက်ဩဘုဒ္ဓရှင်များတဲရှာရှိပါလားမှန်ပါဘုရားတောင်ရင်းပြီးသွားမှန်ပါသူသူစိတ်ကူးလေအကုန်ပြီးပေါ့မှန်ပါ၄ပါးဟိုပုဂ္ဂိုလ်ရမ်းတဲ့ဤ၄ပါးဟောလိုက်တာတလုံးမှမလွယ်ဘူးဒါသူကရှာရှိပြီးငတ်စီလာတယ်မှန်ပါတို့တော်လည်းငါသူ့တော့အပြစ်မပြောပါဘူးလေတရားနဲ့ပဲဆုံးမှာပါမယ်မှန်ပါသူအပြစ်ပြောနေစိတ်ဆိုးသွားမှာမှန်ပါငါငါပါးဒီ၆ပါး၄ပါးဒီ၆ပါးငါပါမင်းကဒါကနန်းကယူဆိုင်နေတာကိုဖြစ်ပြက်ကယူဆိုင်တာမှမဟုတ်ပဲလို့ပြောလိုက်ရင်လည်းဘောက်ဆန်ဆန်ဖြစ်သွားမှာ။မှန်ပါဗျာ။အဲ့ဒီဘောက်ဆန်ဆန်ဖြစ်မှဆိုတဲ့အတွက်ဘုရားသခင်ကိုရမေကြီးကငါ့ဤတပည့်သားလေးယောက်ပြောလိုက်တဲ့ဥစ္စာတဲ့သူတို့နှလုံးသွင်းတိုင်းသူတို့နိဗ္ဗာန်ရောက်ပုံပြတာဟေးလို့ဖြေလိုက်။မှန်ပါဗျာ။တချို့က6ပါးရှိပြီနိဗ္ဗာန်ရောက်။မှန်ပါဗျာ။တချို့က5ပါးရှိပြီ။မှန်ပါဗျာ။တချို့ကလည်း4ပါးနဲ့ရှိပြီ။မှန်ပါဗျာ။တချို့က2ပါးနဲ့ရှိပြီ။မှန်ပါဗျာ။အဲ့ဒါသူတို့နှလုံးသွင်းတိုင်းသူတို့နိဗ္ဗာန်ရောက်ကြတာကွာတဲ့ဖြစ်ပြနေပဲနိဗ္ဗာန်ဝင်ကြတာပဲလို့နှလုံးသွင်းလာတဲ့6ခုက6ခုဖြစ်ပြကိုနှလုံးသွင်းတော့6ခုကစပြောမှာပဲမှန်ပါဗျာ5ခုဖြစ်ပြကနှလုံးသွင်းတဲ့ပုဂ္ဂိုလ်ကမှန်ပါဗျာ5ခုကဟောမှာပဲဓာတိဘာဖြစ်ပြဟောတဲ့ပုဂ္ဂိုလ်ကမှန်ပါဗျာဓာတိဘာဟောမှာပဲတို့တော်လည်းသူတို့မြင်ကဖြစ်ပြပဲမှန်ပါဗျာသဘောကျရဲ့နောက်ဆုံးမဲ့ပုဂ္ဂိုလ်ကဖြစ်တဲ့တရားပြတ်တတ်တာကြီးပဲလို့ပြောလိုက်တဲ့ပုဂ္ဂိုလ်ကလည်းသူအကုန်ရှုလို့အကုန်ဖြစ်ပြီးအကုန်ပြတ်တဲ့တရားကြီးပဲရှိတာအဲ့ဒါကိုဆုံးနိဗ္ဗာန်ပဲဆိုတာဖြေလိုက်တာပဲသဘောပါကြသူကဲ့သို့ဖြေညာဖြေလိုက်တော့ဘုရားသခင်ကိုရမေကြီးကနှလုံးသွင်းတော့ဖြင့်ရမ်းတာတွေလောက်တာအကုန်အမှန်ကြီးပဲကွာသူတို့အာထုပ်ဘုရားနဲ့သူတို့နိဗ္ဗာန်ဝင်လာကြအဲ့ဒါကြောင့်ဘုန်းကြီးများရတယ်ဘုရားကြီးအတုလိုက်ပြီးပြောနေရဟောနေရတဲ့ပုဂ္ဂိုလ်တွေဖြစ်ပြီးဒီကလာနေတော့ကြောင့်ကြည်ရာရှုမှန်ပါဘုရားဝေနာကြရင်ဒီလုံးနဲ့ဝေနာဆုံးနဲ့နိဗ္ဗာန်ရောက်မှာပဲမှန်ပါဘုရားစိတ်ကြရင်စိတ်ကြရင်ရုပ်ကြရင်ရုပ်ကြရင်ရုပ်ဒီလုံးနဲ့နိဗ္ဗာန်ရောက်မှာပဲသစ္စာကြရင်သစ္စာကြရင်အဲဒုက္ခသစ္စာဒီလုံးကိုပွားများတာနဲ့လေဒကာအောင်နိဗ္ဗာန်ရောက်မှာမှန်ပါဘုရားမရောက်ကြရလို့ရှိသေးရဲ့မှန်ပါဘုရားဘာလို့တော့ဆိုတော့သူတို့ဖြစ်ပြကိုယ်သာတွေ့အောင်ရှာလို့ရှိရင်ပြီးတာပါဒီဖြစ်ပြဖြစ်ပြတွေ့တယ်ဖြစ်ပြမုံတယ်ဖြစ်ပြဆုံးတယ်ဆိုတာကဒါလမ်းစဉ်မှန်ကြီးကထိုင်ကြတော့တခါသေးရွှေ့ကြလို့သေးမှန်ပါဗျာကောင်းကောင်းသဘောကျကြပါလားအေးဒီတိုင်းသဘောကျကြပါဒီတိုင်းသဘောကျကြပါအဲ့ဒီဒီမှာဘုရားသခင်ကိုရမကြီးကဘုရုရှင်ရန်ကိုသူပြောလိုက်ဘုရုရှင်ရန်သူပြောလိုက်တယ်တရားဓမ္မကိုဘယ်လိုပြောလိုက်ကောင်းဆိုတော့ကွာတဲ့လောကဆေးသမားကြီးတယောက်ရှိတယ်မြို့ထဲမှာဆေးသမားကြီးတယောက်ရှိတယ်အဲ့ဒီဆေးသမားကြီးတယောက်ကလည်းမြစ်ချောက်ယောဂတီဗီယောဂပေါ့ဗျာအဲတီဗီယောဂတူတတ်တဲ့ဆေးသမားကြီးရှိတယ်အဲ့ဒီဆေးသမားကြီးရှိကိုမြို့ထဲအရှိရာကလူကလာပြီးကျွန်တော်ဆေးပေးပါတီဗီယောဂဖြစ်နေတယ်မြစ်ချောက်ယောဂဖြစ်နေတယ်ဘွာဟောဒီဆေးယူတော့ကွာပေါက်ကားကိုအချောက်ထားပြီးကြလားပြာချပြာချပြီးကြလားအဲ့ဒီပြာရည်စစ်စစ်ပြီးအဲ့ဒီပြာရည်နဲ့ရောပြီးငါဆင်းနဲ့တောက်ရင်ပြောက်ပါလိမ့်မယ်ဇရသွားတော့သွားပေါက်သားရှာပြီးသွားတော့တော့ပြောက်တာပေါ့မှန်ပါဘူးတို့တော့အဲ့ဒီလူသွားရှာခြင်းခါတော့ပေါက်ပင်ကအရွက်ချပြီးမိလောင်နေတယ်မှန်ပါဘူးအဲ့ဒါပေါက်ပင်ဆိုတဲ့ဥစ္စာဒီကားလို့ဆိုရင်ဖြင့်မိလောင်မှုကြီးဖြစ်နေတယ်မှန်ပါဘူးနောက်တစ်ယောက်ကလာပြန်တော့ဒီလိုပဲမြေလျှောက်ကမှတယောက်ယောက်ကမြင်နေတယ်တယောက်ကတန်ကြာပြီကျွန်တော်လည်းမြေလျှောက်ဒီဒီယောဂရှိပါတယ်အဲ့ဒါကုပြပါအောင်ဆိုတော့အဲခေါရီခြေတော့ယူတော့ကပေါက်သားနဲ့ပေါက်သားကိုပြာချပြာချပြီးရင်းနဲ့ဖြောဖြောပြီးရင်းနဲ့စစ်ပြီးကြတာဟောရီခြေနဲ့ရောတော့လို့ရှိရင်မင်းနဲ့ယောဂဝေဒနာကင်းပြောက်ပါလိမ့်မယ်ဆိုတော့ဆရာပြောလိုက်တယ်ဟိုပုဂ္ဂိုလ်ကလည်းပေါက်သားသွားရှာတဲ့အခါကျတော့ဒကာရမတို့ပေါက်ပင်ပွင့်လုံးသွားတွေ့ဩပေါက်ပင်ဆိုတာနီနီပဲနီနီရဲ့ကြီးလေသူကမှတ်တယ်အဲ့ဒီပောက်သားနဲ့ပဲတောက်လိုက်တာနဲ့သူ့ဆင်းနဲ့ရောတောက်တယ်မြစ်ချောက်ရောကပြောက်တယောက်ကပုဂ္ဂိုလ်ကလည်းသွားပြန်တာပဲအနောက်ရက်ကလူပဲဆရာကြီးကျွန်တော်လည်းဒီဝေဒနာရှိတယ်ခုပါအောင်ကွဲကွာဟောဒီဆေးကြီးကပောက်သားနဲ့ပောက်သားရင်နဲ့ကတောက်ပေတော့လို့ပြောလိုက်တော့သူသွားပြီးတဲ့ခါလာပောက်ပင်ရှာတဲ့အချိန်ကျတော့တခါသိရပောက်ပင်ကအပြီးနေတဲ့အချိန်ဒီဒလွယ်ကြီးတွေကအောက်ကွဲလုံးပြီးနေတဲ့အချိန်မအားပြီးဒီကလာအဲ့ဒီမြင်အဲ့ဒီကအသားတွေယူပြီးသူသွေးအပြီးဆရာပေးတဲ့ရှင်နဲ့ရောတော့တီဗီယောဂပျောက်ပေါ့။ဒါနဲ့မြောက်ရက်ကလူကလည်းလာပြန်တယ်ဆရာကြီးကျွန်တော်လည်းဒီယောဂရှိတယ်
အဲ့ဒါကြောင့်ကျွန်တော်လည်းကုပေးပါအောင်။ဝါပေါက်သားနဲ့ဟောဒီဆင်းရဲရောတောက်ပါကွာပေါက်ရည်နဲ့ပေါက်လိုက်ကြောက်ပါလေဆိုတော့သူသွားပြီးဒီကလာပေါက်ပင်ရှာတဲ့အချိန်ကျတော့ပေါက်ပင်ကအရွက်တွေထူးနေလို့ညောင်မကြီးလို့ဖြစ်နေ။ရွက်နေထိုးပြီးအရွက်တွေဖားနေ။ဒါနဲ့ပဲသူလည်းပြောက်တာ။နောက်ကြတော့တောကားတယောက်ကလာပြန်တယ်တကကျွဲရ။ဒီလိုပဲယောဂပြောက်တယ်သူလည်းမပြောက်ယောဂဒီလိုယောဂရှိတယ်ဆိုပြီးဒီကလာသွားပြန်တော့ဆရာကြီးကျွန်တော်လည်းဒီယောဂရှိတယ်ကုပေးပါအောင်ဗျာဧကွာဒီသေးอยู่သွားกว่าဟောတာပေါက်ကားနဲ့တွေ့ပြီးဒီကလာပေါက်ရည်နဲ့တောက်กว่าဆိုတော့ကျွန်တော်ပေါက်နားမလဲဝိုးဟောအရှိရကလူသွားမေးပေါက်သူပြောလိုက်မယ်သူတို့တပြောက်ပုံကြီးဒီဝင်လာဆိုတော့အရှိရကလူကမီးလောင်တုံးသွားပြီးတူးထားတဲ့ရထားတဲ့အသားဆိုတော့အိုးပေါက်ပင်ဆိုတာငါလူရမီးလောင်ငုတ်တာမှတ်သွားပါကွာကြကုန်တော့သူတို့ဟူတာသူပြောတာဟုတ်ဗျာသဘောပါဗလားအဲဒါပြန်ရင်မီးလောင်ငုတ်လို့အဖြစ်ပေါက်ပင်ဆိုတော့ပေါက်ပင်သိတာခင်ဗျားတယောက်တည်းပဲလားဒီပင်ရှိတော့တောင်ရကလူသွားမေးကွာသူလည်းဒီပေါက်ပင်ရဲ့ပေါက်ပင်နဲ့ပဲပျောက်တာပဲယောဂတောင်ရကလူသွားမေးတော့ပေါက်ပင်ဆိုတာညီညီကြီးလို့ပြောလိုက်ခေါင်းနဲ့သေကုစားမှလည်းတော့ဒုက္ခပါပဲ။ဉာဏ်ရင်ပုဂ္ဂိုလ်ကမိလောင်ငုံနေတူတယ်။နောက်ပုဂ္ဂိုလ်ကအနီရေကြီးပေါက်ပင်ဆိုတာညီညီကြီးအနီရေအုပ်နေတယ်လို့ဆိုတယ်။ရှင်ခမရတို့ပေါက်တိုက်ရှာတဲ့နားလေတဲ့ပုဂ္ဂိုလ်မရှိဘူးလား။အနောက်ရရှိသေးတယ်သွားกว่า။ဘုလူသွားမပြန်တော့ပေါက်ပင်ဆိုတာကွာတန်လေအင်ကြီးဆွဲထားတယ်လို့ပဲအပင်သီးတဲ့အခါအဲ့ဒီတိုင်းပဲ။အိုးပေါက်ပင်ကမြုံနေပါလား။ရိမ့်မိပါလား။ပေါက်ပင်ရှုပ်ကုန်ပြီဒီကရမ။အခါမှမတူပဲတကယ်တရားပေါက်ပင်တူနိုင်မလားတူနိုင်ပါဘူးဗျာအရွက်ချနေတော့မိရငုံနဲ့တူမှာဘူးမှန်ပါဘူးပွင့်နေတဲ့အခါကျတော့ပေါက်ပင်ရရဲလို့ဆိုတော့ဆရာနီးနေမှာဘူးမှန်ပါဘူးသိနေတဲ့အခါကျသံရဲလို့တွဲလုံးကြနေတာဘူးမှန်ပါဘူးဒါနဲ့ခင်ဗျားတို့ပေါက်ပင်နားလေတဲ့ပုဂ္ဂိုလ်များရှိသေးလားကိုမြောက်ရကလူသွားမေးกว่าမှန်ပါဘူးမြောက်ရကလူသွားမယ်ပေါက်ပင်ဆိုတာညောင်းဝင်လို့ဟေးအရွက်ဖားရည်တွေပင်လုံးရုပ်အုပ်နေတာဘူးဆိုတဲ့โอ้ปอกเปียนမျိုးမျိုးကိုတရားဓမ္မတွေအချိန်သားမလဲတော့ဖြစ်နေတာပြောပါဘာအပိဓာတော့ဘယ်လိုပေါက်ပင်ကဘာဖြစ်ဖြစ်ဒီသားမြေချောက်ပြောက်ကြီးပဲသဘောကြအသားတစ်ခုတည်းယူလိုက်ရင်မပြီးသေးဘူးလားမဟုတ်ဘူးသူကပေါက်ပင်ကိုကြာရှည်ပြီးဒီကရာမျိုးမျိုးရှိတယ်လို့ထင်တယ်လို့ရှိရင်ဒီယောဂပြောက်ပါအဲဘုရုရှင်ယောဂမပြောက်တာဟာရင်းမိကြရင်းပါဘာဖြစ်ပြတဲ့ခုတည်းတရားသာအုံပေးမလိုက်လို့ခဲ့နေတာပေးလိုက်ရလို့ရှိရင်ဒုက္ခခတိငိမ့်နဲ့နိဗ္ဗာန်ရနိုင်မရနိုင်ရပါဘူးဗျာနောက်ဆုံးမိဘဒုဖြစ်ပြအိဋ္ဌာလန်းဆုံးအောင်ရပါဘူးဒုက္ခရပါဘူးအနတ္တကိုရပါဘူးဖြစ်ပြဒုက္ခသစ္စာကိုရပါဘူးဘုရားလမ်းဆုံးရှိနေတဲ့ဥစ္စာတရားဓမ္မတွေရှားရှည်ကြလို့သိလားရပါဘူးဗျာအဲ့ဒီရင်တောသားလို့ဖြစ်ပြီးဒီကရာဩပေါက်ပင်ဆိုတော့တဲအမျိုးစားများပါလားလို့ဖြစ်နေခက်တာပဲသင်ရတော့ပေါက်သားနဲ့ခေါင်းရသူပေးတဲ့ရှင်နဲ့တွေ့တော့ပျောက်မှာပဲပျောက်ပါဘူးငါ့ရှင်ပုထုရှင်မင်းဒီလိုဖြစ်နေလို့ပြောလိုက်ပါရိပ်မိလားရိပ်ပါဘူးပုထုရှင်ဒီကားလို့ဆိုလို့ရှင်ဖြင့်ဒီဓမ္မတို့ဒီပေါက်သားကနီးနေတော့ခုတ်လဲပေါက်သားရမှာအဲ့ဒီကျန်နေတော့ခုတ်လဲသိနေတော့ခုတ်လဲဟေးဒါအရွက်တွေဖားနေတော့ခုတ်လဲအဲ့ဒီရလို့ရှိရင်ပြသူပေးတဲ့ရှင်နဲ့ရောတော့ပြောရမှာအဲ့ဒီပြစ္ဆန်တဲ့ဇနဘုရားကတခါကျွယ်ပေါက်ပင်ရှုပ်နေတယ်ဘုရုရှင်ရမှာလဲမင်းလဲအဲ့ဒီတော့ကွာပေါက်ပင်ရှုပ်နေပြီဘုရားခင်ကိုရမကြီးကဖြေရှားတယ်ရင်မိဗလားကဲအခုခါရင်ရှုပ်တာမဟုတ်ပါဘူးဘုရားသခင်လည်းတကယ်လည်းဒီလိုပုံကိုယ်တွေဥပအောင်ပြည့်နေတာသဘောပါကြနောက်ဆုံးမိကြတော့ပေါက်သားနဲ့ပြောင်းသွားပါပဲဒီမှာလည်းရုပ်ရှုလည်းဖြစ်ပြနေမှာနိဗ္ဗာန်မြင်ရမှာစိတ်ရှုလည်းဝေဒနာရှုလည်းဓမ္မနုပါဒနာဆိုတဲ့ဖြစ်ဖြစ်သစ္စာရှုကောဒီပြန်နေမှာနိဗ္ဗာန်ဝင်ရမှာကြီးပဲဆိုတော့မသေးကြဘူး။အဲ့ဒီသေးကြတာကိုတရားဓမ္မတို့သူစိတ်ထဲမှာကခဏလိုက်ဒီတကရအရင်ပုဂ္ဂိုလ်က6ပါးနောက်ပုဂ္ဂိုလ်က9ပါးတတိယပုဂ္ဂိုလ်က4ပါးသရုဒ္ဓပုဂ္ဂိုလ်က2ပါးတဲ့။အဲ့ဒါနိဗ္ဗာန်မြင်တဲ့နေရာလမ်းမျိုးမျိုးရှိတယ်ထင်တယ်။လမ်းကတော့တရားဓမ္မတို့ခုနကမူလကပြောခဲ့တဲ့ပထမဖြစ်ပြနဲ့မင်းနဲ့ kait လို့ရှင်ဥပဒနာညာနိဗ္ဗာန်နဲ့မင်းညာနဲ့ kait လို့ရှင်လောကုတ္တရာညာမပြီးသေးဘူးလားပြီးနေတာပဲဟုတ်အောင်ညာဒီပြန်ပါရှုပ်ရှယ်ရှိသေးတယ်
အဲ့တော့ဘာရှုရှုဒကာဓမ္မတွေကသိမ့်ကြုံပြီးအကုန်ကမှတ်လိုက်ပါတော့ဖြစ်ပြက်တွေ့ဖို့အရေးကြီးတယ်ဘယ်လိုအရေးကြီးပါလဲခန္ဓာထဲမှာဖြစ်ပြက်ရှိလို့ဖြစ်ပြက်တွေ့ဖို့ရာဒကာအောင်အရေးကြီးတယ်ဒကာကျော်ဘာအရေးကြီးပါလဲဒိုင်းခန္ဓာကိုယ်ကြီးကိုဘုရားကသိမ့်ချုံဟောလိုက်တဲ့အခါကျတော့သဗ္ဗေသင်္ခါရအနိစ္စဟောတယ်ဒီဥပက္ခန္ဓာတွေဘာတွေဟောသေးလားသဗ္ဗေသင်္ခါရအနိစ္စဆိုတော့သင်္ခါရဖြစ်မှုတရားတို့ဒီအနိစ္စပြည့်ကြကုန်ပြီဆိုတော့အဖြစ်နဲ့ပြည့်ရှိတယ်ဟောတာသဗ္ဗေသင်္ခါရဒုက္ခဆိုတော့သင်္ခါရဖြစ်မှုသင်္ခါရတို့ဒီဒုက္ခပျောက်ခြင်းနဲ့ဆုံးပြီဆိုတော့ဖြစ်ပြက်ဆိုတာပဲသဘောကျသဗ္ဗေခါသုံးတော့ဓမ္မတေဘုံကတရားတို့ဒီဖြစ်တဲ့တေဘုံကတရားတို့ဒီအနတ္တာဟုတ်လားပျောက်ဆုံးခြင်းနဲ့လမ်းဆုံးကုန်ပြီဖြစ်ပြက်ပဲဟောတာသဘောကျဒုက္ခကိစ္စဆိုတော့လေတဲ့ဒုက္ခကိစ္စဆိုတာဘာပါလိမ့်မလို့ဆိုတော့အနိစ္စဒုက္ခကိစ္စပဲဖြစ်ပြပါတော့ဖြစ်ပြဒုက္ခကိစ္စပဲဆိုတော့ရှင်းမနေဘူးဒါပြန်ဘာရှုရှုဘာတွေ့ဖို့ခွင့်ကြောဒကာဓမ္မတွေကအရေးကြီးမှတ်ရမယ်အေးပထမရှုတော့ဝေဒနာတော့ရှုတာပေါ့နောက်တွေ့တော့ဖြစ်ပြတွေ့အောင်လိုက်ရမှာသိရှုခြင်းရှုတာပေါ့တွေ့တော့ဘာတွေ့အောင်ရှုရမှာဖြစ်တဲ့တွေ့အောင်ရှုလိုက်လို့ရှင်းဖြင့်တခါကျေးအနိစ္စမေဃသဗ္ဗေသင်္ခါရအနိစ္စယရာပညာယပတ္တိဆိုရက်စားသည်အနိစ္စကိုဥပဒနာဉာဏ်နဲ့ကြည့်ပြီမဆုံးဘူးလားဆုံးပါဘူးအဲဒါနိဗ္ဗာန်ကတိဒုက္ခေဆိုတော့အဲ့ဒီဖြစ်ပျက်ကိုညှင်းငွေလာလို့ရှိရင်ဖြင့်ကွာတဲ့နိဗ္ဗာန်ဉာဏ်ဖြစ်ပါတယ်နောက်ကြတော့ဒုက္ခသစ္စာဖြစ်လို့ရှိရင်အစ္စမေကောပဲကွာဒုက္ခသစ္စာဖြစ်လို့ရှိရင်နိဗ္ဗာန်တို့ရဲ့ဒုက္ခသစ္စာမြင်တဲ့တနေ့ကြတော့ဖြစ်ပြဒုက္ခသစ္စာမြင်ရင်ဖြင့်နိဗ္ဗာန်မြင်တော့တာပဲဒါဆုံးသွားနိဗ္ဗာန်မတွေ့ရဘူးအေးအစ္စမေကောဝိတုဒ္ဓိယဆိုရတဲ့ဝိတုဒ္ဓိယစင်ကြသောနိဗ္ဗာန်တို့မေကောရောက်ကြောင်းပြီဆိုတဲ့ဥစ္စာသိချာရှိပြီးသားမနေဘူးလားမှန်ပါဗျာအဲ့ဒါဘုရားရှင်ရှာရှည်သလိုဟုတ်သေးရဲ့မှန်ပါဗျာသဘောပါကြမှန်ပါဗျာဒါဖြင့်တရားဓမ္မတို့ဘာရှုရှုဘာတွေ့ဖို့အရေးကြီးပါလေတို့တော့ဘုန်းကြီးတရားဓမ္မတွေအတွက်တော့မှားရသတိပ္ပံ၄ပါးရှိတယ်ကာယ ानु ပါဒနာဆိုတာကိုယ်ကိုရှုဝေဒနာ ानु ပါဒနာဆိုတာကဝေဒနာရှုစိတ် ानु ပါဒနာဆိုတာကဓမ္မ ानु ပါဒနာဆိုတာကသစ္စာရှုကျင့်ကြုံမှားလိုက်တော့သစ္စာရှုဓမ္မ ानु ပါဒနာဆိုတာကကာယ ानु ပါဒနာကအဲရုပ်ကိုယ်တွေရှုတာနော်ဒါကြောင့်တမင်စီတွေပဇာတိတွေသံသနာကတွေကိုးရလည်းသိအောင်လို့ဆန်းရလည်းသိအောင်လို့ကွာဆိုတော့ဝါရရခိုင်တွေပြက်တာသိအောင်လို့ခိုင်းတယ်ဒုက္ခဝေဒနာဝေရိယမာနဒုက္ခဝေဒနာဝေရိယမိတိပဇာနာတိဆိုတော့ဝေဒနာပေါ်ရင်သိအောင်လို့ကွာဖြစ်ပြက်တယ်သာရကစိတ်တံသာရစိတ်တံဒီပဇာနာတိဝိကာရကစိတ်တံဝိကာရကစိတ်တံဒီပဇာနာတိဆိုစိတ်ပေါ်ရင်သိအောင်လို့ကွာသဘောကျဓမ္မေတုဓမ္မာနုပါတိဝိသတိဆိုတော့ဖြစ်တဲ့ဓမ္မကိုမဲတွေ့အောင်ရှာကွာသဘောကျအဲ့တော့သတိပ္ပံ၄ပါးတည်းတွန်းလိုက်တဲ့ခါကြလို့ရှင်းဖြင့်တဲ့ဒကာဓမ္မတွေတစ်ခုစီမှိုက်ရှုပြီးတော့ဖြစ်ပြလိုက်ပါမှိုက်ရှုတော့တစ်ခုစီမှတ်ပါဗျာဝေဒနာငါအဓိကထားရှုမယ်ဆိုဝေဒနာအဓိကထားထားပြီးကာလဝေဒနာဤဖြစ်ပြကိုညံမီအောင်လိုက်ပါအဲ့ဒီကဲတော့ညံမြောင်လိုက်ရရင်ရှင်ဖြင့်ဖြစ်ပြနေမဲ့နဲ့ကိုက်တော့လိုက်တာမဲ့ကိုဖြစ်ပြနေမဲ့နဲ့မကိုက်ဘူးအဲ့ဒီလိုကိုက်သွားလို့ရှင်ဖြင့်ဘုန်းကြီးတို့ဓမ္မတွေဒီဖြစ်ပြမြင်တာကဖြစ်ပြနေမဲ့နဲ့ကိုက်သွားလို့ဝိပဿနာမဲ့နဲ့ကိုက်သွားလို့ရှင်ရတ္ထဗုဒ္ဓဉာဏ်ရပြီဖြစ်ပြနေမဲ့နဲ့ကိုက်သွားရင်၎င်းဖြစ်ပြနေပဲတကားဖြစ်ပြညီးဝဲတဲ့ဉာဏ်နဲ့သွားပြီးကိုက်ပြန်တယ်ဆိုလဲနိဗ္ဗာန်ဉာဏ်ရတာ၎င်းဖြစ်ပျက်ကိုဒုက္ခသစ္စာပဲဧတကံဒုက္ခဣတောဒုက္ခဆိုတဲ့အတိုင်းဒါဒုက္ခသစ္စာရှိပဲလို့သုံးပြချက်ချလိုက်လို့ရှိရင်ဒုက္ခချုပ်ပြီးနိဗ္ဗာန်နဲ့မှန်းနဲ့သွားခိုက်မခိုက်ဘူးလားဒါဖြင့်တဲ့ပါဠိတော်တွေမှာလဲဧဝမေတ္တံယထာဘူတံသမပညာဓတ္ထဗံဆိုတဲ့ဆိုယထာဘူတဉာဏ်ပြတယ်ဖြစ်ပျက်နဲ့မှန်းနဲ့ခိုက်တော့ယထာဘူတဉာဏ်ပြတယ်ဧဝံပတ္တံဘိက္ခုသုတဝါရိယသာကောဝေဒနာရပြီနိဗ္ဗာန်တည်းဆိုတော့ဝေဒနာဖြစ်ပြန်မင်းမင်းငြိမ့်ပဲဒီကွာဘုရားမဟုတ်ဘူးလားဟုတ်ပါဘူးဗျာ
เวรนิพพานดันโตอญิงวิปิสิโตวิริสติไม่นึกเวรนาဖြစ်ဖြစ်ပေါ်နေတက်ချင်းကင်းနဲ့မက်ပေါ်လာ၏ဆိုတော့ဖြစ်ဖြစ်ဆုံးပြီกว่าတော့ဖြစ်ဖြစ်ဆုံးနေနိဗ္ဗာန်နဲ့သွားကြိုက်ပြီဟုတ်တယ်ဘယ်တော့မဆိုဟောပါဘယ်တော့မဆိုကိုဟောတယ်အတွက်ဒကာဓမ္မတွေကိုခွန်ကြီးဆုံးမှာဒကာတော့ဖြစ်ပရမရှိဦးကြဘယ်အားရှုရှုဖြစ်ဖြစ်မြင်အောင်ရှုဖြစ်ဖြစ်မဟုတ်အောင်ရှုဖြစ်ဆုံးအော
န္တီအနာဂန္တီရဟနာဖြစ်ပဲဘာမှမဖြစ်เสียအကြောင်းမရှိဘူးဒီညာ30နဲ့သာတက်လိုက်ပါဒါဘုရားဆူသူမစွန့်နဲ့ညာလို့မှတ်ပါနော်အဲ့ဒီညာသုံးခုထဲမှာမှခေါင်းငါပြောတဲ့သမသနာဥရိယပြေပင်ငါပြေရတဲ့အသီးသီးဝင်သွားတာပဲအသီးသီးဝင်သွားကြတာပဲဆိုတော့ကျေနပ်ဗလားအဲ့ဒါကြောင့်ဒီညာ30ထဲမှာကြံတာတွေကုန်ဝင်သွားတဲ့ဘုရုကရှင်သာရိပုတ္တရာသူညာကျဲလို့သူချဲ့ထားတဲ့ညာနေတဲ့ကိုစွတ်တော့လိုက်ပြီးတဲ့ကာလအထူးမနေနဲ့စွတ်တော့ရှုတဲ့အခါအကုန်ဝင်လာတာပဲသဘောကျကြဒါဖြင့်ဒကာဓမ္မတို့မရှိတဲ့ဆရာရှိသေးရဲ့ဒါဖြင့်ခန္ဓာ၅ပါးရှိလဲဘာမြင်ဖို့ပါလဲအာရဏ7ပါးရှိပြန်တော့ဓာတ်28ပါးရှိပြန်ဖြစ်တဲ့မြင်ဖို့ပဲရေးကြည့်နော်ဒါဖြင့်အားလုံးဒကာဓမ္မတွေညီကုန်းရုပ်ပြောကြပါစို့ဆိုလို့ရှိရင်ဖြင့်အဖြစ်ပြလူရင်းပဲဆိုတာသဘောကျဟောပြီဒါဖြင့်ဒကာဓမ္မတို့နောက်ဆုံးမေ့ရန်နာဖြေတာကယံကိဉ္စီသမုဒိယဓမ္မံသဗ္ဗန္တံနိရောဓဓမ္မံတိဖြစ်တဲ့တရားပြက်တာကြီးမှတ်လိုက်ပါကွာနောက်ဆုံးမေ့ရန်တာကနောက်ဆုံးမေ့ရန်နာဘယ်လိုဖြေလိုက်ပါလဲဖြစ်တဲ့တရားပြက်တာကြီးပဲကွာဖြစ်တဲ့တရားပြက်တာကြီးပဲဆိုသဖြင့်တရားဓမ္မတွေအမှန်တန်ကောင်းပါအနိစ္စဝရသင်္ခါရနဲ့တော့ကြိုက်သင်္ခါရဖြစ်ပေါ်လာတဲ့သင်္ခါရဟူသမျှတို့သည်ဝတ္တဧကံတိနရှင်စေအမှန်ပြောရလို့ရှင်ပြန်အနိစ္စပြကြကုန်၏ဒီပါဒီပါလေးနဲ့လည်းမကြိုက်ဘူးဒုက္ခဝရသင်္ခါရသင်္ခါရဖြစ်ပေါ်လာတဲ့သင်္ခါရတရားတွေသည်ဝတ္တရှင်စေဒုက္ခရှင်ရခြင်းပျောက်ခြင်းတို့ရောက်ကြကုန်၏ဖြစ်ပြပဲသွားတာသဗ္ဗေဓမ္မာသဗ္ဗေသင်ဓမ္မအနတ္တဆိုတဲ့နေရာမှာလဲထုံးနည်းတူပဲအနတ္တဝရသင်္ခါရသင်္ခါရဖြစ်ပေါ်လာတဲ့ဓမ္မဟူသမျှတို့သည်အနတ္တဖြစ်ပြီးပြည့်ချင်းကြောင့်အစိုးမရကြကုန်ဆိုတော့ဖြစ်ပြက်ခလာမှန်ပါဘူးဗာကြီးလာပါလေဖြစ်ပြက်ပါဘူးဖြစ်ပြက်ကြည့်လာတော့ဩဒါဖြင့်အလုံးစုံကုန်ဟာဖြင့်ရံကိန်ရှိသမှုရိယာရံကိန်ရှိအလုံးစုံတော့သမုဒိယဓမ္မံဖြစ်ဖြစ်တတ်တဲ့သဘောတည်းဝေယဓမ္မံပြည့်စုံဆုံးရှိဣဒ္ဓဝရခောဣမြအတိုင်းရှိဖြင့်အာဟုသောငါရှင်ဘုရုရှင်ဓတနာနိဗ္ဗာန်ကိုမြင်တဲ့အမြင်ဒီသူဝိသုဒ္ဓံကောင်းသောစင်ကြယ်ခြင်းမြင်ပြီးဟောတိဖြီဣလိုသလာယနာသံယုပါဠိတော်ကြီးမှာတခါကျွယ်သေးချာဟောတာဒါဖြင့်ဒီနေ့တရားပွဲမှာတခါဓမ္မတို့ဘာကလုံးအရေးကြီးဟောနေပါလဲဖြစ်ပြဉာဏ်ပင်အစင်းနဲ့တက်ကြမယ်ဖြစ်ပြမြင်ရင်ပါညာဖြစ်ပြတယ်ကြည်ရင်မုန်းလာရင်အဲမုန်းတဲ့ညာအနိဗ္ဗာန်ညာမှာဖြစ်ပြတယ်ကြည်ရင်ဆုံးသွားရင်မင်းညာပဲလေဆုံးမြင်တဲ့ညာဒုက္ခကအန္တံကရိတိဒုက္ခကဖြစ်ပြအဆုံးအန္တံဒုက္ခကဒုက္ခဖြစ်ပြအန္တံအဆုံးကိုကရိတိမြင်နိုင်တဲ့ညာကရိတ္တိသစ္စိကရိတ္တိမြင်နိုင်ရဲ့ငါတာဘာရမဖြစ်ပြတာဆုံးအောင်လို့လို့ရှင်းပြင်းတဲ့နိဗ္ဗာန်မြင်ပါလိမ့်မယ်သဘောပါကြဖြစ်ပြဆုံးအောင်လိုက်ရင်ဒါဖြင့်ဘုန်းကြီးတို့တရားဓမ္မတွေညာ30နဲ့လိုက်ပြီးဒီကရောအရှိကြမယ်ဆိုလို့ရှင်းဖြင်းတဲ့ဘယ်နည်းနဲ့မှမမြင်မရှိဘူးဆိုတာသဘောကြဒါဖြင့်ငါ့ကိုကြိုက်တဲ့ပုဂ္ဂိုလ်ဟာငါ့ကိုအခုခေါ်တဲ့သလနာသံယုတ်ပါဠိတော်ကိန္ဓုကောပမသုံးမှာဟောတဲ့အတိုင်းဒီ6ခုရှိလို့နိဗ္ဗာန်ဝင်တဲ့ရန်တာလည်းရှိတာပဲ6ခုကြောင့်ဝင်တာလည်းဖြစ်ဖြစ်မြင်လို့ဝင်တာလို့အဲ9ခုရှိလို့နိဗ္ဗာန်ဝင်တာလား9ခုဖြစ်ဖြစ်မြင်လို့လား4ခုရှိလို့နိဗ္ဗာန်ရောက်တာလားဖြစ်ဖြစ်မြင်လို့လားသရုံနာမာဘုဒ္ဓနာသမုဒိင်္ဆအထင်ဝင်းဆယထာဘုဒ္ဓပဇာနာတိကိုမာဘုလေးပါဖြစ်ပြမြင်လို့ဟောရတာဘုဒ္ဓညာဆိုတော့သိညာရလို့ရှင်မြင်ပါတယ်ကွာမှန်ပါဗျာဟုတ်လား
Yang re yi shi kumuri yaraman, tapan gani yaraman di surai yang da ka le. Shita shi lin, piata shi da ba, eri shibya mien lo shi, mamien nipan mien bo yu, vilvi jya ro da ba lo mho gula. Kapan raja jiru ba su inga shi di. Alam di karama di di bo yu, shibya duyam da shi ba. Ha, shi ha, tikhen ni re, tibi yu, shibya ku อ๋อธรรมะนี่ชื่อเนี่ยไม่ด้้วยล่ะแค่เดชื่อเนี่ยไม่ด้้วยล่ะแค่เดแล้วธรรมะก็ซ้อซ้วยจะเตียนครับเป็นเนี่ยธรรมะรู้ดินี้ก็หวนญาช่วยกันน่ะดิอาจารย์ไม่ใช่เว้นเนี่ยတော့ไม่ช่วยกันไม่ใช่ပါဘူးครับอย่างน้อยว่าท่านเนี่ยเสยครับอกูช่วยกันเนี่ยเสยครับแต่ท่านเนี่ยเสยไม่ใช่หรอกช่วยกันเนี่ยท่านเนี่ยเสยเป็ดตัวล่ะผิดๆก็ช่วยกันเนี่ยเสยก็ตินคาระก็ ช่วยอย่างนั้นไอ้ไถ่เนี่ยเนี่ยเสร็จแล้วช่วยกันเนี่ยไถ่เนี่ยเสร็จเป็ดตัวล่ะผิดๆก็ช่วยกันเนี่ยเสร็จก็ตินคาระก็ช่วยอย่างนั้นไอ้ไถ่เนี่ยเนี่ยเสร็จแล้วช่วยกันเนี่ยไถ่เสร็จก็ผิดๆแล้วไถ่เนี่ยเสร็จเสร็จแล้วไถ่เลยเปียไถ่เลยก็ไถ่เนี่ยเสร็จก็เลยไถ่เลยเปียไถ่เลยก็ไถ่เนี่ยเสร็จก็เลยชื่อเลยนะครับแล้วก็จะช่วยกันเนี่ยเสร็จก็เลยบ่มาแล้วช่วยกันเนี่ยเสร็จก็เลยบ่ล่ะเลย ชื่อเปียบ่ไปชุบตัวดาตะบะจักล่ะเอ้อหุ่นยาจักได้ชื่อเลยปอล่ะดาชื่อจักได้ชื่อเลยชื่อได้ยัดได้ชื่อเลยดาชื่อดอกเลยยัดได้ชื่อเลยละลั่นจักได้ชื่อเลยปอล่ะดายัดได้ชื่อเลยบ่เนี่ยชื่อไม่ได้ว่าตัวอ่ะฮะไม่ตุยเลยรู้เลยสวยเลยสิทีใดน่ะแก้ค่ะดีใดดียุคจิอ่ะกูไปใส่เนี่ยบ่ลงนี่ดาตรงดาตุไม่ยุคจิก็ไม่ว่า แม่นกูบ่ใส่เนี่ยบ่ลงนี่ดาตรงสุรุษิญตู้เมไล่เลยสิไถ่เนี่ยใส่เนี่ยไถ่ยกขึ้นครับก็จะเจอเลยสิเป็นจั่วจนได้ใส่เนี่ยจั่วจนได้ใส่เปียงน่ะบ่อะยังใส่เพียงๆตะบอกตะบอกจ้ะเอ้อนอกใส่อ่ะอะยังใส่กันอนิจจานอกใส่กันตินคาระตะบอกจ้ะเอ้อดิกันนาจิเมไล่ดาบ่ดกาธรรมดิอ่ะดกาละจิไปดกาละไปใส่เนี่ยไถ่เนี่ยตรงไปใส่เนี่ยยะตรงไปใส่เนี่ยตั้วตรงไปใส่เนี่ยกุ้ยรุ้ง เวไส้เนี่ยสร้างตรงสรอกกาอูทุไส้เนี่ยทุเพียงเอ๋ไถ่เนี่ยไส้เนี่ยไถ่เนี่ยจั่วจินะไส้เนี่ยครับเอ๋ไถ่เนี่ยไส้ชาด้วยเนี่ยครับเอ๋จั่วจินะไส้เนี่ยจั่วไปกาละยัดจินะไส้เนี่ยยัดไล่จ้ะพอจั่วจินะไส้ชีเด้ครับดาริบาริตรงเมยมันน่ะเปียวครับจั่วจินะไส้ยัดไปยัดแต่ไส้ดีกาละสิลั้นเนี่ยเมียนเลยสรยัดแต่ไส้ชีเด้ครับเอ๋จั่วได้ไส้ตาลั้นเนี่ยไส้ตาชีจ้ะ ตามนี้โหเว้ยเฉยชะเปลี่ยนแล้วเฉยได้สิทธิ์ชะเลยได้สิทธิ์ได้ชื่อธรรมะธรรมะนั้นสิทธิ์ไม่ใช่ครับถ้าไม่เค้าไม่รู้กันนะยุคจองแกงจองแกงสึกก็เปลี่ยนไข่นี่แล้วสึกเป็ดลุสึกก็เสียครับยุคก็ตะเว้ยดีได้มั้ยล่ะเสียครับเสียเสียตะโบดันยุคก็เสียแล้วเสียตะโบดันยุคที่เนี่ยได้สรแล้วติ๋อธรรมะรู้สึกตะโบดันยุคผิดเลยสรจีนน่ะหรอบ่ ไม่เจนน่ะได้มั้ยล่ะเออยกก็ไล่ขึ้นไล่เลยยกอ่ะแล้วเสียก็สีมันตะโลเพชรไล่เป็ดไล่สุบิผิดเปลี่ยนเลยอ่ะครับเสียก็ผิดเปลี่ยนน่ะสีมันน่ะยกก็เลยผิดเปลี่ยนเลยอ่ะครับถ้าอย่างเวรผิดผิดสการะมะรู้หมาผิดเป็ดจริงเลยครับตะบอกป่ะจ้ะเวรผิดผิดเปียผิดเป็ดจริงเว้ยสรแล้วจีนน่ะป่ะล่ะถ้าเป็นสการะมะรู้ สร้างเนี่ยเสกเลยอ่ะสร้างหน่อยแล้วไม่เปลี่ยนหรอกครับผิดเป็ดตั้วสร้างเนี่ยมาจนน่ะตีตั้วเออสร้างเนี่ยเสกมาไม่สร้างไปเนี่ยตีตั้วတော့กูลั้นเนี่ยเสกก็ลั้นลั้นพี่ดกาละอยู่ไล่ดิทําไมบ่เออทําไมก็อยู่ไล่ลั้นเนี่ยเสกก็สร้างให้แล้วไม่เปลี่ยนหรอกครับลั้นพี่ชุบตั้วอ่ะเออลั้นพี่อยู่ได้เสกก็บ่จะได้สร้างให้ล่ะครับอยู่พี่ชุบตั้ว เออบะซะเดยอกดอยอกดไส้กายอกดไส้กาเอยาวบ่ปีตูซ้าอ่ะมะซ้าไปเนี่ยชุบตัวละนอกซ้าได้ไส้กาเหลียบ่ยอกดไข่จังเนาะว้าได้ไส้กามาซ้ายามาตูก็เลยซ้าดาซ้าดาหมิวอ่ะล่ะครับเนี่ยหมิวช้าเปลี่ยนเนาะซ้าได้ไส้กาหมิวไหนล่ะหมิวได้ไส้ตีตันบ่ว่าครับเออหมิวได้ไส้กาละกูสการะมะรู้ ผิดเป็ดแพ้ไม่ได้กูล่ะถ้าเพียงเค้าเนี่ยก็ทําไมตะลุเต็มไปไส้บ้องบะหลอกเปียงไม่ได้ครับไส้บ้องผิดเป็ดบ้องบะหลอกเปียงมาเลยอะหมายยังเปียงเนี่ยโซเรก็อ๋อผิดเป็ดไม่ตุยได้กูโหลไม่ชอบจักบาเนี่ยไม่ได้ครับ
သဘောပါကြ။ဒါရင်ခင်ဗျားတို့ကိုတရားပွဲပြီးတော့မယ်ဆိုလို့ရှိရင်ဖြင့်ထိုင်နေစိတ်ပြီးတော့ဘယ်စိတ်နဲ့ထားကြအောင်။ထိုင်နေတဲ့စိတ်နဲ့ထားလိုက်တော့ထိုင်နေစိတ်ရှိသေးရဲ့။အဲ့ဒါဖြစ်ပြပဲဒီစိတ်ကလေးကိုညာနဲ့ဟာရယဝရုဘတဲ့ရှိပြီသူလည်းမရှိပြန်ဘူး။ထားတဲ့စိတ်ကလှမ်းနိုင်ရလား။အင်းမလှမ်းနိုင်တော့ထားတဲ့စိတ်ကလေးကဖြစ်ပြသွားပြီ။အင်းလှမ်းတဲ့စိတ်နဲ့လှမ်းလှမ်းတဲ့စိတ်ကခြေတော့ဟိုချနိုင်ရလား။အဲဒါလည်းလမ်းနဲ့စိတ်ရှိသေးရဲ့လမ်းနဲ့စိတ်ရှိနေချားလို့ကမရရပါမလားအဲ့ဒါတွေပြီးတော့ဩဒီကိုလုံးမှဖြင့်ဖြစ်ပြနေလမ်းသွားနေတာကိုဖြစ်ပြနေထိုင်နေတာကိုဖြစ်ပြနေအိတ်နေတာကိုဒါကြောင့်သမင်ကြီးတေပတာရီတေဟုတ်လားတေနေအာသနေထိုင်နေနဲ့ဟာဘယ်ဟာဖြစ်ဖြစ်ကွာဖြစ်ပြကြည့်ပါပဲဆိုတော့သိမ့်ဟောလိုက်ဒါကြောင့်ယံကိဉ္စီသမှုတရားဓမ္မသဗ္ဗန္တံညောရဓမ္မတိအလုံးစုံဖြစ်တဲ့တရားပြည့်တာကြီးပဲအဲ့ဒါမေးအောင်ရှင်ယန္တာဖြစ်တာပဲကွာရိမ့်မိဗလားရှုတတ်ကြကဲယနေ့ဒီရင်တော်ကြစို့